အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Daddy Mio YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ YouTube channel မှာတော့ဒီ video editing နဲ့ပတ်သက်တဲ့ဟာ video ကျွန်တော်ရိုက်ကူးရေးနဲ့ပတ်သက်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့tutorial လေးတွေကိုအပတ်စဉ်ပြုလုပ်ပြီးတော့သင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးဘူးဆိုလို့ရှိရင် subscribe လုပ်ပြီးတော့အပတ်စဉ်ကျွန်တော်ရဲ့ tutorial လေးတွေကိုလေ့လာသွားလို့ရပါတယ်ဆိုတော့ဒီနေ့ကျွန်တော် tutorial လေးတစ်ခုစီစဉ်ထားပါတယ်အဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ stop motion ပုံစံပေါ့နော် stop motion ပုံစံနဲ့ကြော်ညာလေးတစ်ခုကျွန်တော်တို့ပြုလုပ်တဲ့ပုံစံပေါ့နော် short clip ပုံစံလေးဆိုတော့အဲ့ဒါကိုကြတော့ကျွန်တော်တို့ဘယ်လိုလုပ်ထားလဲဆိုတော့ကျွန်တော်တပ်ပုံရင်ရိုက်တယ်တပ်ပုံရိုက်ပြီးမှပဲကျွန်တော်တို့ဒီ video ပြန်ပြောင်းတယ်ပေါ့နော်ကျွန်တော် animation ပုံစံမျိုးလေးအချိန်မှာကျွန်တော်ပြထားတဲ့အတိုင်းပေါ့နော်ဆိုတော့ကျွန်တော်အဲ့လိုမျိုးလေးကိုကျွန်တော်လုပ်ပြသွားမှာဖြစ်ပါတယ်ကျွန်တော်အခုပထမဆုံးကျွန်တော်တို့ဒီရိုက်ကူးရဲ့ဟာကိုကျွန်တော်နည်းနည်းပြောပြသွားပါမယ်ဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော်တို့ကဒီအိမ်မှာရှိရဲ့ပစ္စည်းလေးတွေနဲ့ပဲကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဆိုတော့အခုဒီမှာမြင်နေရတဲ့အတိုင်းပဲကျွန်တော်စီမာကဒီဟိုဟာတွေရှိရယ်ဒီ tripod တွေလည်းရှိရယ်တခြားကျွန်တော်တို့ဒီလိုမျိုးရိုက်ဖို့အတွက်ပေါ့နော်အထောက်အကူပစ္စည်းတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်အခုဒီမှာကကျွန်တော်တမင်တကာကျွန်တော်တို့အိမ်မှာရှိရပစ္စည်းလေးတွေနဲ့လည်းလုပ်လို့ရတယ်ဆိုတဲ့ဟာကိုကျွန်တော်ပြောပြချင်တာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုဒီလိုပုံစံလေးလုပ်ပြထားတာပေါ့နော်ဆိုတော့ကျွန်တော်ပထမဆုံးဒီလိုမျိုးမျက်နှာပြင်ကြီးတဲ့ထိုင်ခုံနှစ်ခုံယူမယ်ပြီးရင်ကျွန်တော်ပြင်ချောင်းယူမယ်ပြင်ပြားပေါ့နော်ပါပဲဖြစ်ကျွန်တော်ဖုန်းကိုတေချာတင်လို့ရမယ်ပုံစံပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ camera angle ကကျွန်တော်ဘယ်လိုယူလဲဆိုတော့ဒီကျွန်တော်တို့ bird eye view လို့ခေါ်မှာပေါ့နော်အပေါ်ကနေစီးကြည့်တဲ့ပုံစံပေါ့ဆိုတော့ကျွန်တော်အဲ့ဒါမျိုးလေးကိုယူမှာဖြစ်တဲ့အတွက်ကျွန်တော်ဒီလိုပုံစံအခုမြင်နေရတဲ့အတိုင်းပေါ့နော်ကျွန်တော်ဒီလိုပုံစံလေးကျွန်တော်လုပ်ကြည့်တာပေါ့ဆိုတော့ပထမဆုံးကျွန်တော်မျက်နှာပြင်ကြီးရဲ့ထိုင်ကုန်တစ်ခုလုံးမယ်ပြီးရင်ကျွန်တော်တို့ဒီပြင်ပြားပေါ့နော်ဖုန်းအပြားလိုက်တင်လို့ရမယ်အဆင်ပြေမယ်ပြင်ပြားပေါ့နော်အဲ့ဒါလေးတစ်ခုလုံးမယ်ပြီးရင်ကျွန်တော်စက်ကြည့်သွားမယ်ဆိုတော့ကျွန်တော်ဒီမှာကျတော့ကျွန်တော်မီးပေးလိုက်တယ်ပေါ့နော်ကျွန်တော်မီးပေးလိုက်တယ်ဘာလို့လဲဆိုတော့ကျွန်တော် lighting တခြားသုံးမယ်ဆိုတော့ကျွန်တော်ဒီတခြားကျွန်တော်မလိုချင်တဲ့မီးလေးတွေကိုကျွန်တော်ပေးလိုက်တာဖြစ်တယ်ပေါ့နော်ဆိုတော့စက်ကြည့်သွားမယ်โอเคဒါကတော့ okay ဒါတော့ဗာလဲဆိုတော့ကျွန်တော်အောက်ခံပြားပေါ့နော်ဆိုတော့အောက်ခံပြားအဲ့ဒါကိုကျွန်တော်ကအနက်ရောင်သုံးမှဖြစ်တဲ့အတွက်ကျွန်တော်ဒီကျွန်တော်စီမှာအိမ်မှာရှိတဲ့ကျွန်တော်ဒီအထက်သားပြားပေါ့နော်ဆိုတော့အထက်သားပြားကိုကျွန်တော်ဒီတင်မောစီအနက်ရောင်ပေါ့နော်glossy ကျွန်တော်တောက်ဒီ CC ဒီဟိုအဲ့လိုလက်ဖြစ်တဲ့ဟာမဟုတ်ပါဘူးအမိန်အနက်ရောင်အမိန်ပေါ့ဆိုတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်တုပ်လိုက်တာဖြစ်တယ်ပြီးရင်ကျွန်တော်ဒါလေးကိုကျွန်တော်ဆက်လုပ်လိုက်တယ်ပေါ့နော်ဆိုတော့ဒါကိုအောက်ခံပြားအနေနဲ့ကျွန်တော်တုံးတာဖြစ်ပါတယ်ကျွန်တော်ဆက်ကြည့်လိုက်အောင်โอเคကျွန်တော်ဒီမှာ lighting လေးတုံးတယ်ဆိုတော့ကျွန်တော် lighting တုံးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ lighting ညီရမယ်ပေါ့နော်ကျွန်တော်ဒီလိုမျိုး stop motion ပုံစံမျိုးလုပ်တယ်ဆိုလို့ရှိရင်ကျွန်တော် lighting ညီရမယ်ဆိုတော့ကျွန်တော်အဲ့ဒါကြောင့်အဲ့ဒါဒီ lighting ကိုအသေးကို control လုပ်လို့ရတဲ့ lighting ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါကိုမီးကတော်တော်လင်းနေဆိုတော့ကျွန်တော်တန်းနိုင်ဆုံးကျွန်တော် diffuse ပေါ့နော်ကျွန်တော်အရှိမ diffuser ကိုခံလိုက်တယ်ပိတ်စအဖြူနဲ့ဒီမီးကိုပေါ့နော်ဆိုတော့ပြီးရင်ကျွန်တော်ဒီဖုန်းမှာခဏနေကျွန်တော် screen recording မှာပါတဲ့ဟာလေးပြမှာပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီအခုမုတ်လက်ဆောင်ပေါ့နော်ကျွန်တော်အဲ့ဒါဟာလေးယူလာပြီဆိုတော့ကျွန်တော်အဲ့ဒါလေးကိုရိုက်ဖို့ကျွန်တော်ပြင်ဆင်နေပြီပေါ့နော်ချက်ကြည့်အောင် okay
ဆိုတော့ကျွန်တော်ဒီမှာ screen recording ပေါ်လာပြီเนาะဘေးဘက်မှာကျွန်တော်တစ်ချက်ကြည့်အောင်ကျွန်တော်တို့ဒီလို camera frame ကိုဒီဖုန်းရဲ့ camera frame ကိုကျွန်တော်ခဏ square လုပ်မှဖြစ်တဲ့အတွက်ကျွန်တော်ဖုန်းမှာတော့ square လုပ်တဲ့ဟာပါတယ်ဆိုတော့ square ဟိုဒီ၄တောင်းပေါ့เนาะကျွန်တော်အဲ့ဒါရွေးလိုက်တယ်ရွေးပြီးတော့ကျွန်တော်ဒီရဲ့ grid ပေါ့เนาะ grid line လေးအတိုင်းကျွန်တော်လုပ်လိုက်တယ်ပြီးရင်ကျွန်တော်ဒီအတိကကျွန်တော်အလင်းပေးထားတာဖြစ်တဲ့အတွက်အလင်းကများနေတယ်ဆိုတော့ကျွန်တော်တို့ဖုန်းတွေမှာပါတယ် exposure လို့ခေါ်တဲ့ဟာပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တော်တော်လေး short လိုက်ရမယ်ကျွန်တော်အလင်းများနေတယ်ပြီးရင်ကျွန်တော်တို့ဒီ exposure ကို lock လုပ်လိုက်ရမှာပေါ့နော်ကျွန်တော်တို့ဒီအလင်းမှာတော့ပုံစံလေးနဲ့ခတ်လိုက်ရမယ်ပြီးရင်ကျွန်တော်အလင်းကိုလိုချင်တဲ့လောက် short လိုက်မယ်ပေါ့နော် short တာဖြစ်တင်းတာဖြစ်ပေါ့နော်ကျွန်တော်ဒီ screen recording back ကိုတစ်ချက်ကြည့်ပြီပေါ့နော်ဆိုတော့အဲ့ဒါကျွန်တော်အလင်း short လိုက်တာဖြစ်တယ် okay ကျွန်တော်စာရိုက်ပြီပေါ့နော်တစ်ခုချင်းစီရိုက်သွားတယ်ဆိုတော့အဲ့လိုမျိုးလေးပေါ့နော်ဆိုတော့ဒါကကျွန်တော်တို့ဒီတပ်ပုံထုတ်တာဟုတ်ပါတယ်တပ်ပုံရိုက်တာပေါ့နော်ဗီဒီယိုလောက်တာမဟုတ်ဘူးပေါ့နော်ဗီဒီယိုနဲ့လည်းလုပ်လို့ရတယ်ဗျဒါပေမဲ့ကျွန်တော်အခုတပ်ပုံနဲ့ဟာကိုပြောပြချင်လို့ဒီဟာလောက်တာဖြစ်ပါတယ်တပ်ပုံနဲ့ tutorial ပေါ့နော်တပ်ပုံ2 video ပေါ့ဆိုတော့ okay ဒါဆိုရင်ကျွန်တော်ဒီဟာလေးကိုဆက်ပြီးတော့ရိုက်မယ်ပေါ့နော်ဒီအခုကဒီပတ်စံပုံစံကိုဆို okay ရပါပြီဆိုတော့ကျွန်တော်တို့ stop motion လုပ်ဖို့အတွက်ကျွန်တော်တို့ပထမအဆုံးအဆင့်ရိုက်ကူးရေးပေါ့နော်ရိုက်ကူးရေးကိုကျွန်တော်ဘယ်လိုလုပ်တယ်လဲဆိုတဲ့ဟာကိုအိမ်မှာရှိရဲ့ပစ္စည်းရတွေနဲ့ပဲကျွန်တော်ဘယ်လိုလုပ်တယ်လဲဆိုတဲ့ဟာကိုပြောပြတော့ဖြစ်ပါတယ်ဆိုတော့အခုနောက်ပိုင်းမှာကြာတော့ကျွန်တော်တို့အခုဒါကတော့ကျွန်တော်ရိုက်ကူးရေးပြီးပြီပေါ့နော်ဆိုတော့နောက်ဒါပြီးဆိုတော့ကျွန်တော်တို့ဒီ editing ဘက်ကိုဆက်သွားမယ်ပေါ့ကျွန်တော် mobile phone နဲ့ဖုန်းမှာပဲကျွန်တော်တို့ editing ဆက်လုပ်သွားပါမယ်